ောင်းပန်းမင်္ဂလာပါခင်ဗျာကျွန်တော်တို့တောင်ပေါင်းမြေ YouTube Channel မှာပြန်လည်ပြန်ဆိုပါခင်ဗျာကျွန်တော်တို့ Channel ကို Subscribe နဲ့ Like မလုပ်ရသေးဘူးဆိုတော့ပြုလုပ်သွားပေးဖို့တောင်းဆိုချင်ပါတယ်ဖော်တဲ့ drone ရံကိုကာကွယ်ဖို့စစ်တပ်ကဂျမ်ဘာအရေးပေါ်တပ်ဆင်ထားနေရတယ်။မြန်မာတပ်မတော်အတွက်အပြင်းထန်ဆုံးသောခေတ်စ်စစ်ပွဲတစ်ခုကို2015ခုနှစ်တုန်းကလောက်ကင်မှာစတင်ခဲ့ကြတယ်။ကုန်းချန်းကခြေလျင်တပ်ရင်းတစ်ခုကိုတာလုံအင်းအားနဲ့ဝိုင်းပတ်သိမ့်ပိုက်ဖို့စူးစမ်းခဲ့ကြတယ်လို့စစ်ကိုလာတဲ့ရင်တန်းတစ်ခုလုံးကိုလည်းစွိုင်းမိုင်းနှိမ့်မိုင်းတွေနဲ့ဖျက်ပတ်ခဲ့ကြတယ်။ရင်တန်းတွေကငမျောလင်းတဲ့တိုက်ခိုက်မှုတွေကြောင့်ဖျော်ဖျက်ဖြစ်ကုန်ကြတယ်လို့စစ်ကိုလိုက်လာတဲ့စစ်ကြောင်းတွေဟာလည်းဒီလိုဖြစ်စဉ်မျိုးဖြစ်လာလိမ့်မယ်လို့လုံးဝမထင်ကြဘူး။အခုရပိုင်းမှာရှမ်းပြည်နယ်မြောက်ပိုင်းကနမ်မတူအခြေဆိုင်စစ်ကောင်စီရဲ့လက်အောက်ခံချင်းများတည်ရင်တုံးခွင်းလေးမှာတော်လိုင်းရဲ့တပ်ဖွဲ့တွေရဲ့ drone ရန်ကိုကာကွယ်ဖို့ဂျမ်ဘာအရေးပေါ်တပ်ဆင်ထားနေရတယ်လို့သိရပါတယ်။ဒီဂျမ်ဘာတွေဟာတပ်ဆင်ထားတာတပတ်လောက်မရှိသေးပါဘူး။လက်ရှိနမ်မတူမြို့မှာရှိတဲ့စစ်တပ်ကိုညင်အောင်သုံးဖက်နဲ့မဟာမိတ်ပူးပေါင်းတပ်တွေဟာတိုက်ခိုက်တာမျိုးမရှိသေးပေမဲ့နမ်မတူမြို့ကိုတော့ဝိုင်းပတ်ထားနေတဲ့အခြေအနေရှိနေတယ်။ရံမြောက်မူဆယ်တရားငားမှန်ပြူဟာကုန်းမှာလဲစစ်ကောင်စီတပ်ဖွဲ့တွေကဒုံးရံကာကွယ်ဖို့ဒီရက်ပိုင်းအတွင်းမှာရုရှားပြနေပညာနဲ့ရောက်ခေါ်ယူထားပြီးတော့ဂျမ်ဘာလာရောက်တပ်ဆင်ထားနေတော့တွေ့ရပါတယ်။တတိယနှစ်ကွန်စစ်စီရဲမှာစစ်တပ်ကညင်အောင်သုံးဖက်ကဒုံးအသုံးပြတိုက်ခိုက်နေခဲ့ပြီးတော့စစ်ကောင်စီရဲ့တပ်စခန်းတွေဟာယာနဲ့ချီတိမ့်ပတ်ရရှိခဲ့ကြပါတယ်။စစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှရာတတိယနှစ်ကွန်စစ်စီရဲမှာညင်အောင်သုံးဖက်နဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေဟာဒုံးနဲ့ drop bomb 2000ခွဲဝင်းကျင်နဲ့တဲချတိုက်ခတ်ခဲ့ပြီးတော့ဒီတိုက်ခိုက်မှုတွေမှာပြပကဒုံးပညာရှင်တွေပါဝင်နေတယ်လို့နိုဝင်ဘာ29ရက်နေ့စစ်ကောင်စီရဲ့အစည်းအဝေးမှာစွပ်စွပ်ပြောဆိုထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကတိုက်ပွဲတွေမှာပြပဒုံးပညာရှင်6500ခန်းနဲ့စစ်တုံး drop bomb 2500ကျော်အသုံးပြုပြီးတာလွန်အင်းအားတွေနဲ့စစ်တပ်စခန်းကိုတိုက်ခတ်ခံနေရတော့မှစစ်တပ်စခန်းတွေကိုစွန့်ခွာပေးနေရကြောင်းဂျမ်ဖက်စစ်ကောင်ဆောင်မင်းအောင်လှိုင်ကနေပြည်တော်စည်းဝေးမှာထုတ်ဖော်ပြောဆိုခဲ့တယ်။ဒီကဲလာရီမှာရှမ်းပြည်နယ်မြောက်ပိုင်းကကိုကန့်နေတဲ့အသွင်းမှာရှိတဲ့တပ်မတော်ရဲ့လုံခြုံရေးတပ်စခန်းတွေကိုတိုက်ခတ်ရမှာ။ဒီအနာဝေး KIA အေရိုအဖွဲ့အပြင်စုစည်းထားတဲ့အခြားတပ်ဖွဲ့တွေနဲ့ကိုကန့်တပ်ဖွဲ့တွေမှာပြပဒုံးပညာရှင်စုစုပေါင်းအင်အား6500ခန်းပါဝင်ခဲ့တယ်လို့မြောက်လိုင်းကစစပြောဆိုခဲ့တယ်။ဒီပြစ်စင်ကိုတုံးသက်ကြည့်ရမယ်ဆိုရင်တာလွန်အင်အားတွေနဲ့စုဖွဲ့ထားခြင်းနေပညာတာလွန်မှုအတုံးချပြီးတော့စစ်တုံးအစင် drone များတွေကိုအတုံးပြတိုက်ခတ်ခဲ့တွေကိုသိရှိရတယ်လို့စစ်ကောင်ဆောင်မြောင်းနိုင်ကပြောဆိုခဲ့ပါတယ်။ဒါအပြင် drop bomb အတုံးပြရမှာယခုချင်းတိအလုံးပေါင်း3000နီးပါးနဲ့အတုံးပြပြီးတော့တရားခွင် shot that drone တွေကိုလည်းအတုံးပြတိုက်ခတ်ခဲ့ကြောင်းမြောင်းနိုင်ကပြောဆိုခဲ့ပါတယ်။အချို့နေရာတွေကိုစွန့်ခွာပေးရတယ်ဆိုတာတဖက်နိုင်ငံမှာအထင်မြင်မလွိုင်းမစေဖို့ဆောင်ရွက်ခဲ့ရခြင်းဖြစ်ကြောင်းမြောင်းနိုင်ကသူ့ရဲ့ရှုံ့နှိမ်မှုအခြေအနေတွေကိုဝန်ခံခဲ့ပါတယ်။လက်ရှိမှာတော်လန်ရဲ့တပ်ဖွဲ့တွေဟာနိုင်ငံတဝန်းလုံးမှာမြို့ပေါင်း20ဝန်းကျင်တင်ယူထားနေပြီဖြစ်ပါတယ်။ရိုတန်ကြီးရဲ့အစိုးရကကွေးဝန်ကြီးဌာနကလည်းတနင်္ဂနွေလုံးမှာရှိတဲ့ PDF တရင်တပ်ဖွဲ့တွေမှာ drone အစင်းရဲ့400ကျော်ဖြန့်ဝေတိုက်ပွဲဝင်နေပြီဖြစ်ကြောင်းတရားဝင်ထုတ်ပြန်ထားပါတယ်။ပြည်သူလူထုကြီးတော်လန်ရဲ့ရန်ပုံငွေတွေကိုစုစည်းပြီးတော့တိုင်းနယ်ပြည်နယ်အသီးသီးမှာရှိတဲ့ drone အစင်းရဲ့400ကျော်ဖြန့်ချက်ပို့ဆောင်ထားပြီဖြစ်ကြောင်းပို့ဆောင်ထားတဲ့ drone တွေမှာရှေ့တန်းစစ်မြေနယ်ပြင်မှာထောက်လန်ရေးတိုက်ခိုက်ရေးဝါရဖြန့်ချည်ရဲ့တာဝန်များကိုရဲရဲဝင်းဝင်းတာဝန်ထမ်းဆောင်နေပြီဖြစ်ကြောင်းပြောဆိုထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကိုကန့်နေတာကတဲ့ရဲ့လုံချုံရဲ့တပ်စခန်းတွေကိုတပ်ခတ်ခံရတဲ့ဖြစ်စဉ်မှာဒီပကဒရုန်းပညာရှင်စုစုပေါင်းအင်အား6500ခန့်ပါဝင်ခဲ့တယ်လို့ဗိုလ်ချုပ်မိုးကြီးမင်းအောင်လှိုင်ကစစ်ကောင်စီရဲ့စီဝေးမှာစစ်စော်ပြောဆိုထားပါတယ်။ဒီစစ်စော်မိုးနဲ့ပတ်သက်ပြီးတော့ TNLA ဘက်မှာသူပြောတယ်လို့သာတုံနိုင်ရင်နေပြည်တော်ကိုတောင်းတိမ့်နိုင်ပြီလို့တအားတက်မတော် TNLA ဘူမူချုပ်တာပုံကျော်ကတုံ့ပြန်လိုက်ပါတယ် MNDAA ဘက်မှာတော့ကျွန်တော်အဲ့လိုသာတုံနိုင်ရင်သူနေပြည်တော်မှာတောင်းအခုလိုစီဝေးလုံနိုင်မှာမဟုတ်ဘူးလို့ကိုကန်တက်ရဲ့ပြောရဲဆိုခွင့်ရှိသူလီချာဝင်းကပြောဆိုခဲ့ပါတယ်စ
Sikongsi Okata, Bochomuji Mialaga, Noma, Nasakoyanema, Nibido, Siwima, Koyu, Biro, Nangan, the Wima, Yinsai Niyara, Siminaria, John, Sikongsi, Tapoy, Wundibo, Shinda Kera, people. Shandina, Miopai, Tibo, Logan, Gongjang, Kunlo, Muse, Abawin, Tiomimane, Samyodego, Miopai Mahame, Tapodega, Tenu Kayama, Drongo, Adiga, Taisi, Api, Atompu Biro, Mipi, Masi, John, and Toy Pai Biro, Taika Kera, people. Dadego Sikonsi and Nene, Dronego Tasi Nabo, Nipping Yashi in it, Tambian Dromia de Go Taka Nabo, Tet and Joba Neyajan sit at Rin Mikatsu Tavare. Sikonsi, let alone Nipping Yan at Dronego, where you know ye, Drom Piacha, Lenin at Jamba Kuya, Nipping Yashi, to Ainina Chinning and Yata, Lila Kuni, Tony Down and Fishu. Shamyokan is something at Titania Nikon Sisiya, Kusu in Chin, Pien, Green, Greeny, Moon, Yakan Pina Power, Yamananga Levine, Sky, Mukwe, Mandalay Tainima, Simiri, Pumu, Taulan, Zikabido, a Shang Hong Kong, and Sit Anashingo, Amitia Chimo Yepoiko, Han Chanya, Sinuin at Tuyabare. Yamantara Sisiya Simanigo, to Kobe the good seller account for Sonya Shibido, Sisiya Shango, yet them to a child of Maple a President. ရွေးဦးတော်လိုင်းရဲ့ဖွဲ့စည်းတဲ့မှာပေါ်ပေါ်လာတဲ့တော်လိုင်းရဲ့ဖွဲ့စည်းတွေဘုံရီမှာချက်သူကြီးတဲ့အဖွဲ့စည်းတွေနဲ့တကွစိန်နယ်လျက်ရှိကြောင်းထုတ်ပြန်ထားပါတယ်စစ်စင်ရဲ့အောင်မြင်မှုများနဲ့အတူဟန်ချက်ကြီးစစ်စင်ရဲ့မှာတစ်စင်းနေရှင်နယ်ဝအော်ပရေရှင်းတနင်္ဂနွေလောက်မှလူတိုင်းပါဝင်တဲ့စစ်စင်ရဲ့ဂျီပေါ်လာမှတာလျင်အာနာရှင်စနစ်အမြင့်ပြတ်ရန်လူတိုင်းမှာတာဝ
giant fake or tight on Lazare. Okay, but you know, yet in some of the tissue operator that are too bad to do the Pena. Alomeco Senator Jamasuna Java, the two of them.